အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ The Journey Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တို့ Channel ကနေတင်ဆက်ပေးမယ့်အကြောင်းအရာကတော့ငိုကြွေးနေသောယောက်ျားများကျွန်တော်တို့ Channel ကနေဒီလိုစိတ်ဝင်စားဖွယ်ရာဖြစ်ရမယ့်ဇာတ်လမ်းလေးတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် Like and Subscribe ပြုလုပ်ပေးကြဖို့တောင်းဆိုချင်ပါတယ်ခင်ဗျာငိုကြွေးနေသောယောက်ျားများငိုကြွေးခြင်းဖြစ်ရက်ဒါမှမဟုတ်ငိုကြွေးနေတဲ့ဘာသာရေးယောက်ျားတွေဟာCatalyst ဘာသာအရာရှေးအကြဆုံးနဲ့အစဉ်ကျဆုံးသောယုတ်တုတွေထဲကတစ်ခုဖြစ်တယ်လို့သိရပါတယ်။အိုင်ယာလန်နိုင်ငံ၊တောင်အမေရိကနဲ့ဥရောပတောင်ပိုင်းဒေသအလုံးမှာအပျိုစင်မာရီရဲ့မျက်လုံးထဲကနေထူးဆန်းတဲ့အရေးတွေစိမ့်ထွက်လာတဲ့ယုတ်တုများအကြောင်းမှတ်တမ်းများအရာသိရှိရပါတယ်။ဒီဖြစ်ရပ်ဟာတချို့သောလူတွေအတွက်တန်တရားဖြစ်ဖွယ်ရှိပေမဲ့ဒေသခံတွေအတွက်တော့အမှန်တကယ်အံ့အားသင့်ဖွယ်ကောင်းလာပါတယ်။1992ခုနှစ်နိုဝင်ဘာလမှာဖြစ်ပျက်ခဲ့တဲ့ဖြစ်ပျက်ကတော့အလွန်ကြော်ကြားခဲ့ပါတယ်။ချီလီနိုင်ငံဆန်ဒီယာဂိုမှာ6လမှမြင်တဲ့အပျိုစင်မာရီရဲ့ကျွေးရုပ်ထူဟာငိုကြွေးခဲ့လို့ပဲဖြစ်ပါတယ်။ဒေသခံအရှင်မတူရဲ့ရုပ်ထူဟာအဲ့ဒီဒေသမှာရှိတဲ့ဒေသခံပြည်သူတွေအထက်ထူးဆန်းအံ့အားသင့်စရာဖြစ်ခဲ့ပြီးတော့ချီလီရဲတွေကပါစမ်းသပ်စစ်ဆေးရတဲ့အထိဖြစ်ခဲ့ပါတယ်။ဆန်ဒီယာဂိုတရားရုံးကဆရာဝန်တွေကရှုပ်ထူးရဲ့မျက်လုံးကထွက်တဲ့အရေးတွေဟာလူသွေးတွေဖြစ်တဲ့အကြောင်းတွေ့ရှိခဲ့ပါတယ်။စပိန်နိုင်ငံဘာစီလိုနာမြို့ရဲ့မြောက်ဘက်35မိုင်အကွာရွာငယ်လေးမှာလည်းအဲ့ဒီအလားတူဖြစ်ရဖြစ်ပွားခဲ့ပါတယ်။1988ခုနှစ်မတ်လမှာဒေသခံဘုန်းကြီးတစ်ပါးကအပျိုစင်မာရီရဲ့ရုပ်ထူးကနေသွေးမြေရည်တွေနဲ့ငိုကြွေးနေတာကိုတွေ့ရှိခဲ့တယ်လို့ဆိုပါတယ်။နောက်ထပ်စုံစမ်းစစ်ဆေးမှုတွေအရရုပ်ထူးကထွက်တဲ့သွေးတွေဟာလူသားတွေရဲ့သွေးတွေဖြစ်တဲ့အကြောင်းတွေ့ရှိခဲ့ပါတယ်။တချို့သောလူတွေကတော့ဒီဇက်လန်တွေကိုမယုံကြည်ခဲ့ကြပါဘူး။ဒီဖြစ်ရတွေဟာရိုးရှင်းတဲ့မော်လက်ကွက်တွေနဲ့ဖန်တီးထားတယ်လို့ယုံကြည်ကြပါတယ်။အမှန်တကယ်လဲဒီရုပ်တုတွေရဲ့မျက်လုံးထဲကနေသွေးတွေစီးကျလာတဲ့ဖြစ်ရတွေကိုလူတွေအမှန်တကယ်မြင်တွေ့ခွင့်ရဖို့ကလည်းမလွယ်ကူခဲ့ပါဘူး။ဒီဖြစ်ရတွေအမှန်တရားဟာအခုချိန်ထိဗဟိနိဘောင်များစွာရှိသေးပေမဲ့ပါတဲ့အရာကျွန်တော်တို့မရှင်းပြနိုင်တဲ့ထူဆန်းအားသင့်စရာဖြစ်ရတွေရှိတာကိုတော့ကျွန်တော်တို့လက်ခံရမှာပဲဖြစ်ပါတယ်ကျွန်တော်ဒီကနေ့ပြောပြပေးခဲ့တဲ့အကြောင်းအရာလေးတွေကိုကြားနေသက်တယ်ဆိုရင်တော့ like and subscribe ပြုလုပ်ပေးကြပါဦးခင်ဗျာဗီဒီယိုသစ်တနိုင်လည်းသိအောင်လို့ဘေးနားကနိုဒီခေါလောင်းလေးကိုလည်းနှိပ်သွားပေးကြပါဦးခင်ဗျာကျွန်တော်တို့ channel ကနေတင်ဆက်ပေးနေတဲ့ဇာတ်လမ်းလေးတွေကိုနားဆင်အားပေးနေကြတဲ့မိဘညီကိုမောင်နှမများအားလုံးတာယာပျော်ရွှင်တဲ့ဘဝလေးတစ်ခုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ